ဓမ္မပြေလည်းဖြစ်နိုင်တယ်နောက်ဆုံးနိဗ္ဗာန်လည်းရနိုင်တယ်ဆိုရယ်ဒီလောကမှာအစင်တန်းမြင့်မားတဲ့အခြေအနေတွေအလုံးကိုတရားတရားကရှေ့ဆောင်ပြီးလှုပ်သွားတဲ့ကုသိုလ်တရားတွေနဲ့ရနိုင်တာဖြစ်လို့မြတ်စွာဘုရားကတတ္တိတဝိတ္တံပုရိသတ္တသစ္ထံလို့ဒီဖြည့်ရှင်းချက်ဒီအဖြေကိုပေးတာဖြစ်တယ်နော်ဒီကတခုတကယ်ကတော့ကိုယ့်ရင်နဲ့နှလုံးထဲမှာတကယ်မှတ်သားထားပြီးငါတို့ထိမ့်သိမ်းရမှာတော့တရားဆိုတဲ့စိတ်ဝင်စားမှုပဲကုသိုလ်ပေါ်မှာဆုံးဖြတ်ပြီးဒါလုပ်ကိုလုပ်ရမယ်အလုပ်ပဲလို့စိတ်ထဲမှာရှင်ထဲမှာဆုံးဖြတ်တာတဲ့တရားဟာအရေးကြီးဆုံးပဲလို့ဒါတို့တဲ့တမိုးချီမာဆုံးကောင်းကျိုးချမ်းသာတွေအလုံးကိုယူဆောင်ပေးမဲ့အမြတ်ဆုံးသောနှစ်သက်စရာအကောင်းဆုံးသောပစ္စည်းဥစ္စာပဲလို့သူတို့ဆိုလိုတယ်ပေါ့နော်နောက်တစ်ခါလူတွေမျက်နှိုးတဲ့ချမ်းသာဒုက္ခလူတွေမျက်နှိုးတဲ့ချမ်းသာဒုက္ခကိုဘယ်သူကပေးနိုင်တော့ကိုလိုချင်တဲ့ချမ်းသာဒုက္ခတွေလောကလူတွေကချမ်းသာဒုက္ခမျိုးစုံလိုချင်ကြတယ်လိုချင်တဲ့အခါဘာလို့ကြတော့ဆိုရင်ချမ်းသာဖို့ပတ်စံရဖို့ကြိုးစားကြတယ်နာမည်ရဖို့ကြိုးစားကြတယ်အမျိုးစုံကြိုးစားကြတာအဲ့လိုကြိုးစားလို့ဒီကြိုးစားမှုကြောင့်ချမ်းသာဒုက္ခတွေမရကြဘူးလားဆိုရပါတယ်ထိုက်တဲ့လျောက်အဲ့ဒီမဲ့ကိုရလာတဲ့ချမ်းသာဟာတစ်ခါတစ်ခါကျတော့ကျင့်တတ်เสียမကောင်းတဲ့ဟာမျိုးတွေလည်းဖြစ်တတ်တယ်ပေါ့ဥပမာမဲ့အောင်နိုင်လို့ချမ်းသာတာပေါ့ရှင်ပြိုင်ပြီးတော့အောင်နိုင်လို့ချမ်းသာတာဒါလည်းထာဝရချမ်းသာတဲ့ချမ်းသာမျိုးမဟုတ်နိုင်ဘူးသူကခက်တခဏလေးပဲအောင်လုံးလို့ပဲချမ်းသာတယ်အဲ့ဒီရှင်ပြိုင်ပြီးတော့ကိုကြိုးစားလို့ရလိုက်တဲ့ချမ်းမြေရမဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ဒီဟာတွေကလည်းတခဏပဲတစ်ချိန်တစ်ခါပဲထာဝရပိုင်ဆိုင်တာမရှိဘူးဘယ်သူမှကမ္ဘာသမိုင်းအာဂဒပဲမှာကြီးပဲမှာကြီးထာဝရပိုင်ဆိုင်ထားတာဆိုတာမရှိဘူးနောက်ဆုံးမှလက်လွတ်ဆုံးရှုံးတာအဲ့တော့ကိုလိုချင်တဲ့ချမ်းသာဒုက္ခကိုပေးနိုင်ဆုံးကဘာလို့ဆိုလို့ရှိရင်ကိုယ်တိုင်ကျင့်သုံးတဲ့ကုသိုလ်ကမ္မပဋ္ဌာတရား10ပါးပဲတဲ့ဓမ္မောသူစိတ်တော့ဒုက္ခမဝေတိကိုယ်တိုင်ကသူများတဲ့မတတ်ဘူးရှောင်ကျင်တယ်သူများဥစ္စာမခိုးဘူးသူတော်သားများပြစ်မှားတယ်ဆိုတဲ့အလုပ်ကိုမလုပ်ဘူးဆိုတဲ့ကာယကံကိုထိမ့်သိမ့်တယ်ဝစီကံ၄ပါးကိုထိမ့်သိမ့်တယ်ဘယ်တော့မှလိမ်မပြောဘူးမဆဲဘူးတူနဲ့တူဒီမတည့်အောင်ဂုံတိုက်တာမလုပ်ဘူးအကျိုးမဲ့တဲ့စကားတွေမပြောဘူးဆိုပြီးတော့ဝစီကံထိမ့်လိုက်တယ်တော့နောက်တစ်ခါသူများပစ္စည်းကိုရလို့မှုလောဘမရှိဘူးသူတော်ဘာကိုပျက်စီးစေလို့မှုဒေါသမဖြစ်ဘူးကံကံရဲ့အကျိုးကိုငြင်းပယ်တဲ့မိစ္ဆာဒိဋ္ဌိမရှိဘူးကံကံရဲ့အကျိုးကိုလက်ခံယုံကြည်တဲ့ဆိုအဲ့ဒီကုသိုလ်ကမ္မပဋ္ဌာတရား10ပါးကိုပြည့်ပြည့်ဝဝကျင့်သုံးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီကုသိုလ်ကမ္မပဋ္ဌာတရား10ပါးကရယူပေးတဲ့ချမ်းသာဒုက္ခဟာတည်မြဲပြီးတော့အကောင်းဆုံးဖြစ်တဲ့ချမ်းသာဒုက္ခမျိုးကိုရတယ်လောကမှာလည်းအကောင်းဆုံးချမ်းသာရနိုင်နော်ဘဝချမ်းသာဆိုလို့ရှိရင်လည်းဒီချမ်းသာအကောင်းဆုံးပဲဖြစ်တယ်လို့အဲ့ဒီကနေဆင်းပြီးတော့အခြေခံပြီးတော့နိဗ္ဗာန်ချမ်းသာကိုလည်းသူကရနိုင်တာမို့မြတ်စွာဘုရားကဓမ္မောသူစိတ်နောဒုက္ခမဝေတိကိုယ်ကိုယ်တိုင်ကောင်းကောင်းကျင့်သုံးအပ်တဲ့ကုသိုလ်ကောင်းမှုတရား10ပါးသည်တရားဝါတွေလိုချင်တဲ့ချမ်းသာဒုက္ခကိုကိုယ်စီကိုဆောင်းယူလာတယ်ဒုက္ခတွေကိုကိုယ်စီယူလာတယ်လို့ဒုက္ခံအာဝဟတိကိုယ်စီကိုသဲလာတယ်ဒါကိုအင်္ဂလိပ်စကားမှာ bring နဲ့ take ဆိုတခြားယူသွားတာ bring ဆိုကိုယ်စီသဲလာတာဒါကိုယ်စီသဲလာတာနော်ဒီချမ်းသာဒုက္ခတွေကိုဘယ်သူကသဲလာတော့ဆိုရင်ကောင်းစွာကျင့်သုံးရတဲ့တရားကနေကိုယ်စီသဲလာမယ်အဲ့တော့လောကမှာကောင်းစွာကျင့်သုံးလိုက်မယ်ဆိုရင်ချမ်းသာဒုက္ခကိုရှုဆောင်ပေးနိုင်တဲ့တရားကဘာလို့ဆိုရင်ကုသကမ္မပဋ္ဌာတရား10ပါးလို့မြတ်စွာဘုရားဖြေတယ်ဒါအကောင်းဆုံးဖြစ်လို့မြတ်စွာဘုရားအဲ့လိုဖြေတာเนาะဒီဟာနောက်တစ်ခုကတော့လူတွေရဲ့အယတခံရတာရှိကြတယ်တချို့ကအချိုကြိုက်တယ်တချို့ကအချင်းကြိုက်တယ်တချို့ကအဆက်အငံစသဖြင့်အယတာတွေမျိုးစုံခံစားကြတယ်အဲ့ဒီအယတာတွေထဲမှာဘယ်အယတာပဲဖြစ်တနေ့ကြလို့ရှိရင်တော့ကြိုက်တာကလည်းမကြိုက်တာဖြစ်ရောက်ချင်ရောက်သွားမယ်ကိုယ်ဒုက္ခပေးတာဖြစ်လည်းရောက်ချင်ရောက်သွားနိုင်တယ်ရှားပေါ်မှာခံစားရတဲ့အယတာတွေဟာဘယ်အယတာမှမမြဲဘူးတဲ့အကောင်းဆုံးအယတာဘာလို့ဆိုရင်
မှန်သောစကားကိုပြောဆိုခြင်းပဲရှာနဲ့ပတ်သက်ပြီးတော့အကောင်းဆုံးသောအရာသာသည်အမှန်ကိုပဲပြောဆိုခြင်းပဲသစ္စာနော်ဝစီသစ္စာဆိုတဲ့အမှန်တရားကိုပြောဆိုခြင်းဟာနှုတ်နဲ့ရရှိတဲ့ထဲမှာအကောင်းဆုံးပဲလို့သက်ဆိုပြသစ္စာဝေတာဓုတရံရတနာရှာနဲ့ရရှိတဲ့အရာသာတွေအားလုံးထဲမှာသစ္စာဆိုတဲ့အမှန်စကားဟာအကောင်းဆုံးပဲလို့ဒီအဖြေကိုဖြေတာဖြစ်တယ်ပေါ့နော်အဲ့ဒါလို့ဒီလောကလူတွေသိချင်တဲ့မေးခွန်းတွေမျိုးစုံရှိတဲ့ထဲမှာမြတ်စွာဘုရားကတရားလမ်းကြောင်းနဲ့မဝေးအောင်တကယ်လဲစစ်မှန်တဲ့အဖြေတွေကိုအဖြေပေးတာပဲဖြစ်တယ်ပေါ့နောက်တစ်ခါလောကမှာလူတွေဟာဘဝမှာအသက်ရှင်ကြတယ်ဘုန်းကြီးတို့တွေလည်းဘဝမှာအသက်ရှင်နေတယ်အဲ့တော့လူတိုင်းဟာဘဝမှာအသက်ရှင်နေကြတာအဲ့ဒီဘဝမှာအသက်ရှင်နေတာဟာဘယ်နည်းနဲ့အသက်ရှင်တာကောင်းတယ်လဲစီးပွားတွေအောင်မြင်ပြီးတော့ကုမ္ပဏီကြီးတွေထူထောင်ပြီးအသက်ရှင်တာကောင်းတာလားနော်စီးပွားရေးလုပ်ငန်းကြီးတွေအောင်မြင်ပြီးတော့အသက်ရှင်တာကောင်းသလားပစ္စည်းဥစ္စာတွေအများကြီးပိုင်ပြီးတော့အသက်ရှင်တာကောင်းသလားတကယ်ကို technology သိပ္ပံဆရာကြီးလုပ်ပြီးတော့သိပ္ပံပညာရပ်တွေဖြန့်ဖြူးပြီးအသက်ရှင်တာကောင်းသလားဘယ်အသက်ရှင်မှုကအကောင်းဆုံးလဲဆိုတာကိုဒီမေခွန်းလေးတက်လာတဲ့အခါကျတော့အဲ့တော့ကောင်းတယ်ဆိုတာဘယ်လိုကောင်းတာလဲနော်သက်ရှင်မှုရှင်ဒီလူတွေကအမျိုးမျိုးရှိတယ်အဲ့သက်ရှင်မှုရှင်ဒီတွေကဘယ်သက်ရှင်မှုကအကောင်းဆုံးလို့စဉ်းစားကြည့်လိုက်ကိုချိုးသူချိုးနှမျိုးလုံးရှိရမယ်သူကကိုချိုးသူချိုးနှမျိုးလုံးရှိရမယ်ကိုချိုးကြီးလည်းမကြည့်နဲ့သူများချိုးကြီးလည်းမကြည့်နဲ့အဲ့တော့ကိုကစီးပွားအောင်မြင်တယ်ဆိုလို့ရှိရင်အလုံးအောင်မြင်မှုတွေဟာအခိုက်အတန့်တခဏများတာဖြစ်တယ်အသက်ရှင်မှုဟာသိသွားရတဲ့တပြိုင်နက်ဒီဘဝဒီခန္ဓာဆုံးသက်သွားတဲ့တပြိုင်နက်သူ့အတွက်ကဘာမှမရှိတော့ဘူးတလောက်ကြီးမရှိတော့နော်အဲ့တော့မြတ်စွာဘုရားရဲ့အဖြေကပါတော့ဆိုပညာဖြင့်အသက်ရှင်ခြင်းဟာအကောင်းဆုံးဆိုပညာနဲ့အသက်ရှင်နေဆိုတာဘယ်လိုဆိုလိုတာတော့ဘဝမှာနေစဉ်နေတဲ့ထိုင်တဲ့အခါမှာအသိရှိတတိရှိနဲ့တမိုးရှိနေထိုင်တတ်တဲ့ပညာနဲ့စဉ်းစားပြီးတော့အသက်ရှင်တာအကောင်းဆုံးပဲတော့စီးပွားဥစ္စာရှိသည်ဖြစ်စေမရှိသည်ဖြစ်စေဝေကြေးဒနာကြွယ်ဝသည်ဖြစ်စေမကြွယ်ဝသည်ဖြစ်စေနေ့စဉ်မှာအတိတရားနဲ့အသက်ရှင်လို့ဆိုလိုတာပေါ့နော်အတိတရားမရှိဘဲနဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်ဟာပစ္စည်းဥစ္စာတွေတော့ပေါ်ခြင်းပေါ်လိမ့်မယ်တခြားကိစ္စတွေအောင်မြင်မှုတွေရခြင်းရလိမ့်မယ်ဒါပေမဲ့လို့သူ့ရဲ့အသက်ရှင်မှုဟာတန်ဖိုးရှိတာမဟုတ်တော့ဘူးပေါ့တန်ဖိုးမရှိဘူးပေါ့အဲ့ဒါကြောင့်မို့လို့တန်ဖိုးရှိအကောင်းဆုံးအသက်ရှင်မှုရရှိဖို့ရအတွက်ကြတော့ဘာဟာအရေးကြီးဆုံးတော့ဆိုရင်ပညာဖြင့်အသက်ရှင်ရမယ်ပညာဖြင့်အသက်ရှင်တယ်ဆိုတာကိုဘဝလမ်းကြောင်းကိုမတိမ်ဆောင်ရအောင်ထိန်းကျောင်းပြီးတော့နေနိုင်တဲ့အသိပညာတန်ဖိုးရှိကြောင်းကိုလှုပ်ဆောင်နိုင်တဲ့အသိပညာအဲ့ဒီပညာနဲ့နေစဉ်ဘဝမှာအချိန်ကုန်သွားမှဓမ္မသက်ရှင်ရရုပ်မြင်နဲ့တယ်လို့သူတို့ဆိုတာနော်အဲ့ဒါမြတ်စွာဘုရားဝိတ္တသုတ်ဆိုတဲ့သုတ်တန်တစ်ခုမှာအမေနဲ့အဖြေဟောကြားထားတာဖြစ်တယ်မေးတဲ့ပုဂ္ဂိုလ်ရဲ့မေးခွန်းကိုမြတ်စွာဘုရားကခုလိုဖြေရှင်းထားတာဆိုတော့အလုံးပြန်ပြီးတော့ခြုံလိုက်မယ်ဆိုရင်ဘုန်းကြီးတို့တွေခုလူဘဝအသက်ရှင်နေတဲ့အချိန်မှာငါသည်အကောင်းဆုံးပစ္စည်းဥစ္စာကိုရရှိပြီလားအကောင်းဆုံးပစ္စည်းဥစ္စာဆိုတာတရားတရားပဲငါစီမှာခိုင်မာရဲ့လားဒါကိုစဉ်းစားပြီးတော့မရသေးရင်ရအောင်လုပ်ရမယ်ရရင်လည်းပို့ပြီးတော့တိုးတက်အောင်လုပ်အောင်ပြီးတော့ချမ်းသာဒုက္ခကိုတကယ်ပေးနိုင်စွာရှိတဲ့ကုသကမ္မဗရတရား10ပါးရောငါပြည့်ပြည့်ဝကျင့်သုံးပြီလားနော်ဒီအရသာတွေထဲမှာအကောင်းဆုံးအရသာကိုငါရရှိပြီးပြီလားအမှန်သောစကားကိုဆိုခြင်းဖြင့်ဘယ်သောအခါမှမူတာမဆိုဘဲနဲ့မှန်တာကိုပြောဆိုခြင်းဖြင့်အကောင်းဆုံးသောအရသာကိုငါရရှိခံစားပြီးပြီလားဆိုတာအဲ့ဒါတွေစဉ်းစားပြီး
နောက်ဆုံးငါအသက်ရှင်နေတာဆိုပါစို့ကိုယ်အသက်ရှင်နေတာလူဘဝရလာတဲ့အခါမှာအနှစ်20အသက်ရှင်နေနှစ်30အသက်ရှင်နေနှစ်40 50 60 80 80ဆိုတာလို့အသက်ရှင်ကြတဲ့ထဲပဲကိုယ်အသက်ရှင်တဲ့အချိန်မှာတတိမေးလျော့ပြီးအသိပညာမရှိဘဲနဲ့ဘဝကြီးကိုဖြတ်တန်းလာတဲ့အချိန်တွေကများတော့ငါအခုသက်ရှင်နေမှုဟာအသိပညာနဲ့အသက်ရှင်တာရောငါမှာဖြစ်ကြလားမဖြစ်သေးရင်ဖြစ်အောင်ကြိုးစားဖို့ဒီနေ့ကနေစပြီးတော့အသိပညာနဲ့အသက်ရှင်အောင်ငါကြိုးစားမယ်လို့ကိုယ်စီနှလုံးသွင်းပြီးကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်း